Tiene sa tiene ma tiene pan shen pide tiene shen a namo dada don de yo subido chico uso u yo mancho pro javas namo tiene Bhagavan အခုတို့တံပြောကနေပေါ့နော်သူတို့စေတသိက်ကတပ္ပစေတသရဏစေတသိက်ရှိတယ်ပကိန်းစေတသိက်ရှိတယ်အခုတို့စေတသိက်ရှိတယ်ပြီးရင်သောပနာစေတသိက်ရှိတယ်ပေါ့နော်အခုဆိုရင်တပ္ပစေတပကိန်းအရာကိုအညာသမန်လို့ခေါ်တာပေါ့နော်ဒါကတော့ကုသိုလ်ဖြစ်ဖြစ်အကုသိုလ်ဖြစ်ဖြစ်သူတို့ကပါတတ်တာမို့လို့တည်ရင်မကြီးတယ်လို့ပါပဲအမရင်မကြီးဥသာပြောတာဗျဝိတ္တဝိစာရဝိရိယစန္ဒတွေကတော့တကယ်ကိုကြည်ကြည်ပါတယ်ဝိတဝိစာရဆိုတာကအာယုံတွေးတာမှန်ကန်ဖို့ရယ်အဲ့ဒီမှန်ကန်တဲ့အာယုံမှာကြာရှည်တည်နေနေဖို့ရယ်ဘုရားတော်ဝိတတွေးတာမှန်တယ်ဒါပေမဲ့အတွေးကမှန်တယ်မှာမှန်တတ်တယ်ဝိစာရအာယုံဆိုင်တာမှန်တယ်ဒါပေမဲ့မှန်ကန်တဲ့ပုံမှာအာယုံဆိုင်တာဟုတ်တယ်မှာဟုတ်တယ်ပြီးတော့ဥစဉ်တော်ဝိရိယကျူစာအားထုတ်တာပေါ့နော်တန္တရာလွတ်တာနဲ့ပတ်သက်ကျူစာတာတဲ့တန္တရာလဲတာနဲ့ပတ်သက်ကျူစာတာဘယ်ပုံများမှာထင်လဲအေးအဲ့ဒါဆိုရင်လုံလောက်ပြီးထင်တယ်ဟုတ်တယ်မလားတစ်ခါလောက်ဂျာပူပိသအရာတခုနောက်တစ်ခါရအောင်ကျူစာစီရလို့မယ်မထင်ဘူးဘာကြောင့်လဲဆိုတော့တန္တရာလဲတာဟာတကယ်ကိုဒုက္ခများတော့မှာအဲဒါကြောင့်တစ်ခါမှမရဘူးတဲ့အရာနဲ့ပတ်သက်ပြီးရအောင်ကျူစာဖို့လို့မယ်ထင်တယ်အိုးဘဝမှာလीဒီစိဥ္စာရှိလို့ငြင်းငြမ်းတယ်လို့ထင်ခဲ့ဖို့တဲ့ပုံပုံလေးကုသိုလ်ပြည့်လို့ငြင်းငြမ်းတာလေးနဲ့ပတ်သက်ပြီးနေထိုင်ကြည့်ပါဘယ်လောက်ထိငြင်းငြမ်းမလဲဆိုတာကြည့်သွားပါလိမ့်မယ်တရားရဲ့ယသာကိုတွေ့လာတဲ့အခါမှာဥ္စာရဲ့ပြဿနာကိုမြင်လာတဲ့အတွက်စွန့်ဖို့ဝန်မလေးဘူးတခြားမကြည့်နဲ့ဝကလိမတိပဲကြည့်ဘုရားမြင်ရုံနဲ့တင်မဲ့သူတို့ကလုံတော့တယ်ဆိုပြီးတော့သူချမ်းသာတယ်များအလုံးစွန့်ခဲ့တာသာတော်ဘုရားမြင်ခြင်းရုံတော့ဩဓာတ်တယ်မကဘူးဗျာရှင်မာပန်စရှိတဲ့ဘုရောကောင်းကြီးတွေဆိုရင်အိုးဒီလောက်ကောင်းတဲ့တရားကိုကျင့်ဖို့ဆိုရင်လွန်မြောက်ဖို့ဉာဏ်ဉာဏ်ဖို့ဆိုရင်တွေ့တာတာဗျာကိုယ်တွေဘာမှကြိုးမရှိဘူးအားလုံးကိုစွန့်ပြီးတော့တရားကိုကျင့်ပါတကယ်လည်းရံသွားတာပေါ့နော်ဥစဉ်တော့အားလုံးကိုစွန့်ပြီးတော့ကျင့်တာမဟုတ်တဲ့အားလုံးမရနိုင်ဘူးဖြစ်နေတယ်ဒါပေမဲ့စွန့်ရမလို့မဆိုလို့ဘူးနော်ဆုံးမလို့ဆိုလို့ဒါပေမဲ့ဆုံးနိုင်တဲ့စိတ်ကိုတော့မွေးပေးပါအဲ့ဒါစန္ဒပဲဟုတ်တယ်မလားစန္ဒကပြင်းပြလာပြီဆိုရင်ဝိရိယကကြိုးစားမှုနောက်ပါလိုက်လာပါလိမ့်မယ်ဒါတော့ပကိန်းပေါ့နော်အခုအာကုသိုလ်စိတ္တိအာကုသိုလ်အာကုသိုလ်စိတ္တိအာကုသိုလ်ပြောင်းနောက်ကနေတော့မှလို့ဒိဗေရတယ်စိတ်ဆိုတာကပြောခဲ့ပြီးသားသိဖြူစင်တာဖန်ခွဲထဲမှာထည့်ထားတဲ့ရေတန်းလေးလိုပါပဲအယောင်အစင်ကင်းမဲ့တယ်ပေါ့နော်ဒါပေမဲ့ဆိုအဖြူအောင်ထည့်ရင်ရေကဖြူသွားတယ်အနီအောင်ထည့်ရင်ရေကနေသွားတယ်အမဲအောင်ထည့်ရင်ရေကမဲသွားတယ်အဲ့ဒီရေရဲ့အယောင်ကိုပြောင်းလဲပြီးတာဟာကိုထက်တဲ့အယောင်ပုံမှန်မူတည်ပြီးပြောင်းလဲသွားတာပါဒီတိုင်းပါပဲစိတ်တွေကမူရင်းကတန့်ရှင်းပြီးသားကုသိုလ်စေလည်းမရှိဘူးအကုသိုလ်စေလည်းမရှိဘူးဒါကြောင့်ကုသိုလ်စေအကုသိုလ်စေဘာကြောင့်ပြောတာလဲကုသိုလ်စေတသိက်အကုသိုလ်စေတသိက်ကြောင့်
paramana aku aku do sedete bujuno tibi da aku do sedete sa liba ani wa loba ba ula so ro e loba ne patet de sedete so yin phit la de sei ga loba mu sei so phit la de da da ja mo name ko loba mu sei no loba sei mo ho bu name ko ba ro ma ma pe ne tu thong na ko wa lo ba mu sei တကယ်လောဘမူလပဲလောဘကိုအခြေခံပြီးမှဖြစ်တဲ့စိတ်တကယ်ကလည်းစိတ်ပဲအဲ့ဒီစိတ်ကိုဘယ်သူကနေတော့တွန်းလိုက်တာလဲဆိုတော့လောဘဆိုတဲ့စိတ်တွေကတွန်းနိုင်လို့လောဘမူစိတ်ဟုတ်ပြီနော်ဒီစိတ်ထဲမှာဒိဋ္ဌိစိတ်ဆိုရှိလားမာနစိတ်ဆိုရှိလားရှိပါဘူးစိတ်မရှိပါဘူးစိတ်သိပဲရှိတာပါဒါပေမဲ့မာနကြည့်တယ်ဆိုတော့မပြောဘူးလားအာတာကြည့်တယ်မပြောဘူးလားဘာကိုကြည့်ပြီးပြောတာလဲစိတ်သိကိုကြည့်အဲ့ဆိုရင်သူရဲ့စိတ်ကိုကြည့်လိုက်ရင်ဒီလိုကအာတာတော်တော်ကြည့်တဲ့လူဆိုတော့စိတ်ကြည့်တယ်လို့ပြောကြမှာမလားတကယ်စိတ်ကရိုးရိုးရှင်းရှင်းနေပဲနောက်ကနေပြီးတော့တွန်းတယ်စိတ်သိပုံမှာမူတည်တော့စိတ်ကိုနာမည်ပြောင်းပြီးပြရတာဒီတိုင်းပဲဒေါသမူစိတ်ဒေါသကမူရင်းကပဲတဲ့လာတာဆိုတော့စိတ်သိချင်းကလာအဲ့ဒီဒေါသစိတ်သိကြောင့်ဖြစ်လာတဲ့စိတ်မှန်တဲ့မြတ်ကိုဒေါသမူစိတ်ပြီးတော့မောဟဆိုတာစိတ်သိမှာပါပြီးသားအဲ့ဒီမောဟကိုအကြောင်းပြုပြီးဖြစ်လာတဲ့စိတ်ကိုကြတော့မောဟမူစိတ်ဟုတ်ပြီနော်ဒါဆိုရင်ခုစလို့ကလောဘဒေါသမောဟဆိုတဲ့စိတ်တွေကိုပေါ့နော်စိတ်သိနဲ့တွဲကြည့်ရဒီအာဟုသူစိတ္တိဖြစ်ပြီဆိုရင်အာဟုသူစိတ်ဘလောက်ဖြစ်နိုင်တယ်ဒါလေးဒီဖို့လိုလာတယ်ဘာကြောင့်လဲဆိုတော့ဥစ္စာကဒီအာဟုသူစိတ္တိကိုကိုယ်ကမသိရင်လက်ခံထားတဲ့အခါမှာကိုနားမှာရန်သူတွေလူစုတွေဘလောက်ဝိုင်းနေမှာကိုကမသိဘူးမသိတော့ခက်တီတီနေတတ်တယ်များရင်များတယ်လို့ဒုက္ခပေးတတ်တာကိုဗျာနော်အဲ့ဒါကြောင့်ဥစ္စာကဒုက္ခပေးတတ်တဲ့လူများများရှိတာတကယ်တကယ်ကြည့်မဲ့ဆိုရင်လွန်လန်းမရှိဘူးအန်ဒရယ်မကင်းဘူးဟုတ်ပြီနော်ဒါဆိုစလို့ကကြည့်ထားဖို့ဒီအပ်လာပြီးအာဟုသူစတဲ့သိစလေးပါဦးစလို့သင်္ကေတလေးမှတ်ထားတယ်ထင်တယ်ဘယ်လိုမှတ်ထားလဲမသိဘူးဒီနေသင်္ကေတမှတ်ထားမလားမှတ်အဝေးကလူတွေတောင်းနေပြီ။ဟာလုံးကုန်ပြီ။အာဂျင်းမိလိုက်မလား။ဒီမိတော့ဒီတော့။အော်။သူကလေကိုရင်လေးတစ်ပါးစာပြန်တယ်လို့ပေါ့။ဦးစင်းကနေတော့ကိုရင်စာရပြီလား။ရသလိုပဲဗျာဘလို့ဖြစ်တာတော့အစတွေမိနေတာဗျာအစမိနေလို့ဒီတော့မပြောင်းနိုင်သေးဘူးရပါလေကွာအစငါပြောပြမှာသူပြန်မှာ24ပြည့်စီအဲ့ဒါနဲ့ကဲဝင်စပြန်ဒီအစမိနေလေဗျာဟောအေးဟုတ်ပြီဟေတုပြည့်စီရောဆမ်းစဘူးနောက်ထပ်ဝင်ဆက်စို့လေဒီအစမိတာလေအာရမန်24ပြည့်စီသာပြီးတော့ရတယ်ပစ္စည်းရောတော်တော်လေးအခုကရှေ့ကဖုန်းမှာဩအခုတို့ဘလို့တတ်ကြမှာအခုတို့ဘလို့တတ်ကြမှာတရားထိုင်ပြီးအခုတို့တတ်မှာမလားပေါ်လာတဲ့စိတ်ကအခုတို့မှမသိဘလို့တတ်မှာသူတို့တရားမှတ်တဲ့ခါမှာစိတ်တွေမပေါ်ဘူးလားစစ်သေးကြပေါ်တာပါတကယ်တော့အခုစစ်သေးကိုကြည့်တော့ပေါ်လာမဲ့စိတ်ကိုဥစဉ်ပြောမှာဟုတ်ရမလားအာကုသို့တတ်မယ်တဲ့လူစုတတ်မယ်လူတွေထဲမှာလူစုမှမသိဘူးသူတတ်မှာဘောင်းကောင်းမလုံးနိုင်တော့ဘူးဒီအတန်ထွက်တော့တနေကုန်သင်တာတာသူတို့ကအောက်ပိုင်းညောင်းတာဒီကပေါ့ဓမ္မယုံလေဆေးရုံဖြစ်လို့ဖြစ်
အခုစာသင်ခန်းထဲစီကံပြည့်လို့ပြီမွေးချိုင်းနာနဘာမတင်နဲ့ပျော်စီဒီဘောအသက်ရဲ့ကြည့်ပြီးဘောနော်အသက်ရဲ့ကြည့်ဘောပဲကျန်တော့အဲ့အသက်နဲ့အသက်ကဘာဖြစ်တွဲပြီးကြည့်မလာတာတော့ပြန်စဉ်းစားစရာနော်အသက်ကြည့်ရင်အသက်လည်းလွေပြောရမှလားအာဒီကောင်အသက်ကြည့်ပြီးအသက်ရှိမှာပေါ့မင်းငါကြည့်သေးအသက်နဲ့အသက်ဆိုင်လို့လားအသက်ကကံကြောင်းသွားတာလေအသက်ကညံကြောင်းလေညံမရှိဘဲနဲ့တော့အသက်ကပါမလာဘူးတချို့ကလူကြီးဆိုရင်အသက်ပြည့်တယ်ထင်တာလူကြီးမို့လို့အသက်မပြည့်တာမင်းနဲ့လေအော်ဒုက္ခတော့ဒီလူအောက်ကလက်ခုပ်တီးလို့အပေါ်ကျွားသွားတာမျိုးအခုဟုတ်တယ်လေလူကြီးမို့လို့အသက်မရှိတာဘာဆိုင်လို့တော့အသက်ကြီးတာနဲ့အသက်ရှိတာဘာဆိုင်လို့လဲဗျအသက်ဆိုတာရှာထားရတဲ့ဟာဟုတ်ဟုတ်တယ်မလားအခုအာဟုတုအပြည့်ရှိတယ်မကောင်းတဲ့အကျိုးပေးတယ်အဲ့အပြည့်ရှိမကောင်းတဲ့အကျိုးကိုပေးစေတတ်တဲ့စိတ္တတွေရှိသေးတယ်အဲ့ဒီစိတ္တတွေကစိတ်ကိုချက်လဲတယ်ဆိုတာမသိဘဲနဲ့ဘယ်စိတ်ကိုသွားပယ်မှာလဲစဉ်းစားစရာနော်ယောဂီတွေတကယ်ကိုစဉ်းစားဖို့လိုအပ်တယ်ဒါကြောင့်ယောဂီတွေကလေတစ်ခါကြာရင်တရားထိုင်ရင်းနဲ့လေတမာရီရတဲ့ကောင်ပီတိလေးပေါ်လာတယ်ပေါ်လာတာပီတိဟုတ်တယ်မလားကောင်းတယ်ပဲဆိုကြပါဆိုအဲ့ဒီပီတိကိုနှင်းတမ်းမှမသိနှင်းတမ်းနေပြီတာဒါမျိုးစုံတော့တသက်လုံးဘဝပြတ်တဲ့ကံပါနှင်းတမ်းမှုကိုကောင်းတယ်လို့ပဲတွေးခဲ့တာပီတိစိတ္တိဟာစိတ်ဘလောက်နဲ့အတူဖြစ်တယ်ဘလောက်ရှင်းတယ်50တပါးမှန်သွားပြီဗျာ first time for me to hear ဒါ50တပါးဟုတ်တယ်မလား50တပါးဆိုတော့လောဘနဲ့ပီတိကမရှင်ဘူးလားရှင်ပါဗျာဒါကြောင့်အဲ့ဒါကိုကြိုက်နေတာဒီယုတ်ရည်တရားထိုင်တာကြိုက်တယ်လေပြင်သားကြိုက်ကျင်လို့တရားထိုင်တာမဟုတ်ဘူးခန္ဓာမှာဘာရှိတယ်ဆိုတာသိဖို့အတွက်တရားထိုင်တာဒါပေမဲ့တရားထိုင်တဲ့ကြိုက်သွားတာမရှိဘူးလားကြိုက်တာဘာလို့ထင်လဲလောဘလောဘဟောဘီပဋိစ္စသမုပ္ပါဒ်စကားနဲ့ပြောစင်တော့တဏ္ဍာရိုးမဘူးကြိုက်နေပြီဆိုရင်ဩပါဒံလဲမလာလွတ်မလာလဲတယ်ဒါပေမဲ့ကိုသွားတာကလွန်လန့်ကိုသွားရင်လည်းလဲထွက်သွားတာဝင်ကဘာတဲ့ဝင်တယ်လို့ပေါ့ကိုအစားတော့ confidence အပြည့်ရှိတယ်ငါအတွေ့အကြုံရှိတယ်ဒီတက်ဝင်ဘူးတယ်ဆိုခက်တယ်ဝင်သွားတာဒါမဲ့ဝင်းဝင်းနဲ့လမ်းကဝင်းကဘာဝင်ဘူးလားဝင်ဘူးတယ်နော်ချက်ချင်းလမ်းတွေ့လားဘယ်တော့ကြာခဲ့လဲကြာလမ်းကြာလိုက်ဘာဖြစ်လဲယုံကြည်မှုတွေကြောက်လာတယ်တန်ត្រာမှာသွားလာကြာယုံကြည်မှုအတ္တတာယောသွားတတ်တယ်တတ္တရောရင်ဘာဖြစ်လဲအကုသိုလ်များလာတာဘောဟုတ်တယ်မလားကုသိုလ်အကုသိုလ်မှမသိရင်တော့ကုသိုလ်အကုသိုလ်တတ်တာတော်တော်ခက်တယ်အကုသိုလ်ကတတ်ကုသိုလ်ကတတ်ဆရာမလို့အကုသိုလ်ကတတ်ရတန်တတ်တယ်ဆိုတာဓာတ်ကံပြီးတတ်တာမဟုတ်သီးနေရင်နဲ့တတ်ပြီးသားဖြစ်တာဟုတ်တယ်မလားဒါမဲ့သီးနေနဲ့တတ်ပြီးသားဖြစ်တယ်ဆိုတာသီးကိုမသိရင်တတ်ကိုအဲကြောင့်တရားထိုင်များလေးဒေါသပူကြီးလေးဂျုံဘူးလားအော်ဂျုံဘူးလေးအမေတရားသွားထိုင်ပြန်လာရင်လေတအိမ်လို့နေလို့မရတော့ဘူးဂျုံဘူးမလားဒီမှာလူငယ်တွေပါနေတော့သင်တန်းအောင်ထူးထူးဆန်းဆန်းပစ္စည်းရောက်တော့လေးပါနေတယ်ပစ္စည်းရောက်တော့ပြောတာဆန်နေဆန်ကနေမထင်နဲ့နော်ဟုတ်ပြန်60နဲ့စာရင်တော့သူကငဲတာပေါ့လူငယ်တွေပါနေပြန်အာသူတို့သိတယ်သူတို့လည်းတော့လမ်းနေပုံညာအမေတရားစခန်းမှာတက်တလုံးနေပါပြန်လာရင်သူကအလို့ဘာမှမကြဘူးသူမြင်ပြီးဒါအကုသို့ဒါအကုသို့သူလည်းသိတာမဟုတ်သူစိတ်တိတ်မကြတာနဲ့အကုသို့ပြောလို့မရဘူးကြုံဘူးလားအဲ့လိုဘောင်းညာဟုတ်တယ်တရားထိုင်ရင်ငင်းညာလားအဲ့တရားထိုင်တဲ့ညဉ့်ညက်မှုတွေပျောက်လာတယ်ဆိုရင်တော့ဒါကုသိုလ်အကုသိုလ်မကွဲခဲ့တယ်သူတို့ကဒီလိုထိုင်တာသက်သက်ပဲကုသိုလ်လို့ထင်ခဲ့တာဘုရားတို့ပရိသတ်တို့ကတင်တဲ့အထက်မှာပါတယ်မှတ်လားဒါနာလောက်တဲ့ဆိုတာတာမန်ကြည့်မယ်ဆိုရင်ကုသိုလ်ပဲစိတ်ကိုပြန်ကြည့်တဲ့အခါမှာအကုသိုလ်ဖြစ်နေဘူးလားလောဘမျိုးဖြစ်နိုင်ဘူးလားဒိဋ္ဌိရောမာနရောဒေါသအိဒါမစ္ဆယကိုကိုစမောဟအာရိကအနုတ္တပအောဒေသဌိနာမေတ္တာဝိသေကိစ္စဆက်လက်လုံးကုန်သွားတယ်မဖြစ်နိုင်ဘူးလားဒါပေမဲ့သူ့ကိုတိမှသူကရက်တာလူဆိုးကလေ
သူเจ้าကိုဘယ်သူမှမသိဘူးထင်ရင်ပိုမိုက်တယ်။ဒါပေမဲ့သူเจ้าကိုသိတယ်လို့တန်တရားဝင်ရင်တော်တော်လေးကြီးဆိုင်တယ်။ဟာဒီတော့ငါเจ้าသိနေတယ်။ဒါပေမဲ့မစိုးမထင်နဲ့သူเจ้าတော်တော်လေးသိပြီးတော့သူချုပ်နိုင်မှသူကမလောက်တာ။သူเจ้าကိုသိယုံနေကတော့မရဘူး။ဒါပေမဲ့နည်းနည်းတော့လျှော့လာတယ်။ဒီတိုင်းပဲအာဟုသူเจ้าကိုသိမှအာဟုသူကယော့မှာပေါ့ဗျာ။နော်။ဒါကြောင့်မို့တန်ကပါလေမောစတောဟောရမလားမောစတောတန်ကလော့ဒရီလော့ဒရီဟာသုံးခုစုံကိုခွဲခြားလောဘရဲ့ဒိဋ္ဌိရဲ့မာနတူလို့လားမတူလို့မလားလောဘဒိဋ္ဌိမာနလေကတော့တော့လေပါစလုံးကကျင်းနဲ့လုပ်ဖြစ်တာလားမကျင်းနဲ့လုပ်ဖြစ်တာလားကျင်းနဲ့လုပ်ဖြစ်တာဒါဆိုသူကတော့တူတယ်ပြီးတော့ sundry မှာမတူတာကနှစ်နဲ့တစ်ကမတူဘူးနှစ်ကပါလေဌီနာမေတာပြီးတော့တစ်ကဝီအာရနေကြပြီအိမ်ပြန်လို့ရပြီဗျာသမီးအတိမတက်တလုံးနေလို့ရရလားအဲသူနဲ့ထွက်ပြိမဲ့လေဒီမှာနေရကြိုက်နေကြပြီမိရလဲမိပဲမပြတ်ရှာဘူးဘယ်သူပြောကလေးမသိဘူးဦးစင်တန်တရားရှိနေတယ် EPC ဘယ်သူဖုံးဆက်တာလဲမသိဖုံးဆက်တာလည်းခက်တယ်နဲ့ဟုတ်ဒီမိုက်ကြနဲ့လာစင်တယ်ဟုတ်ကောဗျာဒီလူကြီးမိမပြတ်ဘူးဗျာနော်မကူတုကေကောင်းအော်ဦးဇင်းတို့ကြားမှာနေအကူတုကံများလို့ပြောနေပြတာစီပါလူနေမှာအော်တဏ္ဍာရုံးပြတ်တာတည်းပြတ်တာပြောပေါ်ဘိုးပဲအကူတုများတယ်လို့ပါလို့တော့ပုံမှန်ဆိုမိလုံးဝမပြတ်ဦးဇင်းမှတ်နေခဲ့တာအော်ကူတုကံတော်တော်ကောင်းခဲ့တာအခုအကူတုတွင်းနဲ့ခုံချလိုက်တာပေါ့လေအမလီပြောတတ်တာနော်ကုသိုလ်ကံကောင်းလို့တယ်ဗျာ။ကုသိုလ်ကြောင့်ဘယ်တော့မှမမိမပြတ်ဘူး။ဒီကြောင့်လေးပြောတာ။ဘုဖေပြောတာမဟုတ်ဘူး။ဘောဆုလာရှိတယ်။မာနာတက်လိုက်သေးတယ်။ဟုတ်ပြီနော်။ Most of lottery dot of foundry အဲ့မှာဖွဲ့ထုတ်လိုက်တဲ့ most of တဲ့။ most ကမောဟာအာရိကနောတပအောက်ရိစ။အဲ့ဒီလေးပါရှိပြီဆိုရင်လောဘရောမဖြစ်နိုင်ဘူးတာဒေါသရောမောဟဆိုပြောစရာလိုသေးလားအခုသူစိတ်ကဘယ်နှပါရှိတယ်ဆယ်နှပါဆယ်နှပါလောဘမှုစိတ်ဒေါသမှုစိတ်မောဟမှုစိတ်နှပါမစိုးတော့နှစ်ပါးလေးလက်တက်ပြီးတယ်နှစ်ပါးနှစ်ပါးနှစ်ပါးအဲ့ဆိုရင် most of labor ဖြစ်ပြီးဆိုတာနဲ့နောက်ကစိတ်ဘယ်နှပါဖြစ်နိုင်လဲဆယ်နှပါဒါပဲဘာမှစဉ်းစားမလို့အခုသူစိတ်ဆယ်နှပါအဲ့ဆိုအသီးမှားပြီဆိုတာနဲ့မလောက်ရတာရှိသေးလားဆာပဲမလောက်ရတာဘာမှရှိဘူးအသီးမှန်နေလို့လားအသီးမှားနေလို့လားအသီးမှားပြီဆိုတာနဲ့သူ့ကိုယ်သူတန်ဖိုးထားဖို့မေ့သွားတယ်ပေါင်းချင်ုံတဲ့ဂီယုဘယ်သူပါပြောပြောကဘာအော်လဲဘာမှဖြစ်ဘူးဘမအော်လဲဘာမှဖြစ်ဘူးကိုအော်လဲဘာမှဖြစ်မှာမဟုတ်ဘူးဟုတ်တယ်မလားဘာဖြစ်လို့ဂီယုမှမဆိုင်တာဂီယုမဆိုင်တာကိုဘာခေါ်နော်တပ်ပါပါခုနလေးတင်ချီချူလေးတကယ်ကိုဟိုပါတော့ငားလေးတွေရှိတယ်တမိနစ်ပဲမှန်းညာရှိတယ်အဲ့ဒီငားလေးကလေမြေနဲ့စားနေတာဘာဖြစ်လို့မြေနဲ့စားသူလေးလာကြည့်မှသူရဲ့မှန်းညာကတမိနစ်ပဲစားပြီးပြီလားမစားသေးတာသူကမသိတော့စားစားစားနေတာအခုကတမိနစ်တင်ထားတာမကြသေးဘူးမကြတဲ့မညာနေမှာတင်နေတဲ့လူတွေနောက်ဆုံးအချိန်မှာတင်ထားတာအဲ့ဒါကိုမေ့သေးတယ်အတော့တက်ပါပအောင်ခြင်းကိုဒီဝဆိုင်ကိုပြီးတော့အော်တေစာ तू ဘာလုံးနေဆိုတာ तू သိသေးတာသူစိတ်ကမှန်သေးလားမှန်ပါဘူးမွေးစီဝါသုံးထားတဲ့လူလိုပဲအမေကိုအမေမှန်းမသိအဖေကိုအဖေမှန်းမသိသားသားသားမှန်းမသိသမီးသမီးမှန်းမသိဒီတိုင်းပါပဲအမှန်အမှန်မှန်သိတော့အဲ့ဒီလေလုံးရှိနေမှတော့ဗျာလောဘမှုစိတ်ရှိပါဖြစ်တာဆန်းသလားဆန်းပါဒေါသမှုစိတ်နှစ်ပါမောဟမှုစိတ်နှစ်ပါဖြစ်တာဆန်းသလား
ဒါကြောင့်မလုပ်ရတာဘာမှမရှိဘူးသူရဲ့စိတ်ကချောလာမှလားကျန်းလာမှလားအေးခေါင်းဆောင်ဘုရားမကောင်းဘူးဆိုမှတော့နောက်လိုက်ကကောင်းတဲ့အကြောင်းမရှိဘူးဒါကြောင့်မလို့ကအာကုသိုလ်စိတ်တည်း14ပါးဒီခွက်လိုက်တဲ့အခါမှာ most of 4ပါးကအာကုသိုလ်စိတ်12ပါးသလုံးဒါကြောင့်အဝိဇ္ဇာဖြစ်ပြီဆိုတာနဲ့ပြင်ထားပြီးတော့အကုန်ဖြစ်တာဒါကြောင့်သိသိနေမှာသိသိနေဒါမဲ့သိသိတယ်သာပြောတာသိအောင်မလုပ်ဘူးဒါကိုယ်အပြစ်တင်တဲ့ပုံစံမျိုးကိုယ်ပြန်ဖြစ်တင်လာရှင်မြတ်တို့လည်းသိအောင်မပြောဘူးပြန်ပြောလို့မရဘူးလားပြန်ပြောလို့မရဘူးလားကောင်းကြီးတို့ညိုက်တယ်ရှင်နေမကောင်းဘူးဘယ်လိုမှမြှောက်ပြလို့မရဘူးဒီလိုမြှောက်လို့မမပြစ်ဘူးကိုယ်တည်းကိုယ်သူတို့ပဲတကယ်ကသိအောင်ပြောပြရင်တော့သိတာပေါ့နော်နောက်ဆိုရင်ဦးဇင်းတို့ကမောဟအဟာရကနှုတ်တပါအောဒိစာခေါ်တဲ့အရာကိုထင်ကျင်တော်ပါတယ်ပြောင်းလဲလောရမယ်ကိုကိုလည်းဒါပေမဲ့တကယ်သိတိုင်းကိုကိုတံပိုးထားဖို့တော့ခက်မှန်မထင်ပါဘူးနော်တကယ်သိသွားရင်ပြောတာပါကိုကိုတံပိုးထပ်တတ်မှာပါဘာဖြစ်လို့ဆိုတော့ဥစ္စာမကောင်းချိုးကိုကြိုက်တဲ့လူမနေ့ကပါတယ်မကောင်းတာမကြိုက်ရင်မကောင်းတာမလုပ်ဘူးအဲ့ဒါတံပိုးထားတာပဲဒါဆိုရင်ပတ်ဝန်းကျင်ကရောကိုကိုတံပိုးထားမလားတံပိုးမထားဘူးလားကိုကိုကိုတံပိုးထားလာပြီဆိုရင်ပတ်ဝန်းကျင်ကလည်းတံပိုးထားတာပဲဒါညောကိုရဲ့ dignity ဒီကိုကိုယ်တိုင်ထိုင်ရတယ်အင်္ဂလန်ဘီယံမိုင်းဆိုဒီတိုင်းပဲသူဂုံတိတ်ကသူထိုင်တယ်ဒါညောတော်တန်လူနဲ့လည်းသူကမတွေ့ဘူးအာရလိုက်တွေ့နေသူတိတ်ခါကြတာပေါ့ဒါညောသူတွေ့ချင်းအမေရိကန်သမ္မတတော်မှာသူကတွေ့ရတာနော်မြန်သွားပြီအမေရိကန်သမ္မတကိုလာပါလာပါခေါ်ရတာဒါညောသူကတော့ခေါ်နေမှာမဟုတ်ဘူးဂုံတိတ်ခါရှိတာကိုပြီးတော့ဩဒိစ္စဆန်းကျင်ဘက်ကသင်ထားပြီးသားပညာဒီကိုယ်တော်ကြီးသင်ထားတာအများသင်ထားတာမဟုတ်ဘူးဘယ်ပြန်တိုင်ရတာတိုင်ဖက်လို့ညာတတိအပမာဒခေါ်တဲ့တတိအဲကြောင့်ဘုရားကအရေးကြီးလို့မှားတာလားအရေးမကြီးလို့မှားတာတတိလွတ်သွားပြီဆိုတာနဲ့တခါကျရင်ကိုယ်လက်ကိုယ်တော်မှာကိုယ်လီမီတတ်တယ်လီမီဘူးလားတကယ်လီးတာလားမပါဘူးတကယ်မလီးပါဘူးလီးမိတယ်တခါကျရင်တော်တော်လေးကိုလီးမိတာရှိတယ်တခါကျရင်စိတ်ခိုင်းပါသွားရတတ်တယ်ဗျအဲ့ဒါတမင်လေးရတာလီးလိုက်တာလားမဟုတ်ဘူးဒါပေမဲ့အကျိုးရှိသွားလားအကျိုးမဲ့သွားလားအကျိုးမဲ့ဘူးတတိလွတ်တာသဘောပေါက်လားဒါဆိုအာကုသိုလ်ကဘာကြောင့်ပေါ်လာတာလဲတတိမဲ့ပါဒါဆိုအကျိုးရှိမလားအကျိုးမဲ့မလားအကျိုးမဲ့ဒါဆိုတတိမြန်မြန်လွတ်လေလေအကျိုးမဲ့ဖြစ်တယ်အဲ့ဒါတံပါတိထားတယ်စကတော့ပြအောင်ဖြည့်တာလို့ပြောတာမပြည့်ဘူးဆိုရင်ဘောင်ပင်ခတ်တတ်တယ်မလားတတိကပြည့်နေမှာ gap မဖြစ်တာဟာနေပြီဆိုရင်ကိရိတာမရဘူးကြဘယ်တော့ပဲအသီသီလီဟာနေပါစီကြားတဲ့ရအောင်ဝင်တိုးတတ်တယ်အဲ့ကြသောတာပတိမရထားတဲ့ပုဂ္ဂိုလ်လည်းပဲယန္တာမဖြစ်အောင်သူကတားနိုင်တယ်ဒါကြောင့်ဝိသခါတို့ယန္တာမဖြစ်ချင်ဘူးလေခံချီဩအာသားနဲ့ပြောမယ်သမီးနဲ့ပြောမယ်ဝိသခါကိုဖျက်မိဒီတော့မိတွေအများကြီးမိတွေအများကြီးလေရရင်ယူအောင်မှာဆိုပဲရရင်ယူအောင်မှာတဲ့ယန္တာမျက်စိနဲ့ကြည့်မယ်ဆိုရင်တော့ဒီလူကတော်တော်လေးကိလေသာများတယ်ပေါ့အဲတော့သူ့နေနေချင်းကိလေသာများတာမဟုတ်ဘူးသူ့နေနေကြည့်ရင်ဒါဩဒိစ္စကိုပြောတာအိုးစရာပဲအဲ့ဥဒ္ဒစ္စရာသူကမောဟကိအောင်သူကြိုးစားခဲ့တာမှန်မယ်မောဟမကုန်သေးဘူးသူကမောဟကုန်တာနဲ့ဥဒ္ဒစ္စပေါ်တူကုန်တာကိုတကယ်ဆိုရင်အနာဂတ်ဖြစ်နေပါစေဘုရားကချီးကျူးတယ်ကမှယန္တာထိတ်ဆုံးအချီးကျူးတယ်ဘာဖြစ်လို့ဥဒ္ဒစ္စမရှိတော့တတိမြဲသွားတာနော်ဘုရားကိုသုံးတဲ့အခါမှာနတ်တိတတိယဟာနိတတိလွတ်တယ်ဆိုတော့လုံးဝကိလေသာကင်ပြီးဖြစ်ပေမဲ့လို့တတိကင်ပြီးဘဒုံကမှမနေခဲ့ဘူးဒါဘုရားရဲ့အာဘာချက်ပေါ့နော်။ဒါဆိုရင်ရှင်မောက္ကလံတို့ရှင်သာရိပုတ္တရာတို့ရောတတိကိမိနေသလား။နေလားမနေဘူးလား။နေ။အဲ့ဆိုဘာဖြစ်လို့မာနကဘိုက်ထက်ရောက်နေလဲ။ပြောဒီ။တတိရှိနေမှာဆိုဝင်လာတာမသိနိုင်ဘူးလား။သူတို့အာကုသူနဲ့ပတ်သက်ပြီးဂယုဆိုင်စရာမလိုတော့တဲ့ပုံကိုယ်တွေမလို့တတိကအဲ့လောက်ထိထားစရာမလိုဘူး။ဒါမှတတိလွတ်သွားတာနဲ့အကုသိုလ်ဖြစ်တဲ့ဆိုတာပုထုဇဉ်ကိုအဓိကပြောတာသောတာပန်တက္ကရကအနာဂတ်အဓိကပြောတာယန္တာတွေကကရိယာဖြစ်ပြီးသားဟုတ်တယ်မလားဒါပေမဲ့
ရှင်မောကလန်ရဲ့ byte ထဲကိုပါဝင်လောက်နေရတယ်။မာနဝင်ထိုင်နေတာ။ဝင်ထိုင်မှမတိလိုက်ဘူး။တတိထိုင်ရင်တိမှာပေါ့။ byte ကအောက်တယ်၊လေးအောက်တယ်ဆိုသူနေရတာတိတ်ခက်တာ။ဘာများဖြစ်ပါလဲ။ရှင်မောကလန်နဲ့ရှင်သာရိပုတ္တရာရဲ့အာသာချက်ကတဲ့။ယောဂတွေကိုလည်းနဲ့တက်လိုက်ရင်ကြောက်တယ်တဲ့။တကယ်လို့အစာမကြေးမှလား။ဒီလိုတက်လိုက်ရင်အစာကြည်သွားတယ်လေသူတို့ကကုသကံနေဒါပေမဲ့သူတို့ကသတိကင်းမဲ့ပြီးဘဒုံးကံမှာမပေါ့ဘူးဘာဖြစ်လို့အထဲမှာအကောင်ကြီးရှိမယ်ဆိုရင်သေသွားမှာဆိုအဲ့ဒါမှသတိထားပြီးပြန်ကြည့်လိုက်တဲ့အခါမှာဘယ်သူရောက်နေလဲသတိထားပြီးပြန်ကြည့်တဲ့ဆိုကြတဲ့ကသတိမထားဘဲဝင်သွားတာပေါ့တီပေါ်ပေါက်လားအေးပေါ်တောင်ကြီးရောက်တော့မှလीဒီလူတွေတို့တောင်မဲနဲ့မြပိုင်ဟွန်းဟုတ်ပြီနော်။ဒါဆိုတတိယလွတ်သွားတာ ਨੇ အာကုသို့အာလုံးကိုဖိတ်ခေါ်လိုက်တာ ਨੇ မတူဘူးလား။ဒါအာကုသို့ကဖြစ်ချင်လို့ဖြစ်တာလား။ကို့မှာတတိမရှိလို့ဖြစ်တာလား။ဒါအာကုသို့ပြစ်တင်မှာလား။ကို့ပြစ်တင်မှာ။ဒါမဲ့လူတွေကဘာလို့ပြစ်တော့ပြစ်တင်တာလဲ။သူများပဲလောက်လိုက်ပါအာကုသို့ပြစ်တယ်မဲတော်လိုက်တာ။အာကုသို့ရဲ့နင်းတော်တော်မိုက်တာ။ငါစီပါလာလောက်တာလဲတဲ့။ဟိုအာကုသို့ပြောမှာပါ။နင်းအာကုသို့ပြစ်နေငါလာမှာပေါ့။ဟုတ်တယ်မလား။ဒါဆိုရင် most of the labor ရှိနေဘယ်ဟာပဲရှိရှိနော်အခုဆို12ပါးစလုံးဖြည့်နိုင်တယ်ဖြည့်နေတယ်ပြောတာမဟုတ်ဘူးနော်လောဘမောဟ10ပါးစလုံးတော့ဖြည့်မနေဘူးတပါးစီပဲဖြစ်တာဒေါသမောဟ2ပါးစလုံးဖြည့်မနေဘူးတပါးစီပဲဖြစ်တာမောဟမောဟ2ပါးစလုံးဖြည့်မနေဘူးတပါးစီဖြစ်တာဒါဖြည့်နိုင်တာကိုပြောတာဒါဆိုရင် most of 4ပါးလို့ပြောရင်အခုဆို12ပါး ਨੇ တတ်တတ်မှုရှိတယ်ဒါပြီးလော်ဒရီ၃ပါးမှာလောဘလို့ပြောပြီးနာမည်ကလောဘဆိုရင်ဘာနဲ့ပဲဆိုင်ဘာဖြစ်လို့ဒီစရပါချင်တယ်မလားဘာနဲ့ပဲဆိုင်ပါလဲဒါပဲသူပြောတာလောဘပြောတာမှန်တယ်အခုလူစဲတယ်မှာကြိုက်တာလောဘပဲရှိတယ်မလားအဲဆိုရင်လောဘမှုစိတ်၈ပါးနဲ့ပဲဆိုင်နေဗျာပြီးတော့ဒေတီအော်ဒါဥစဉ်တော့ဘိဓမ္မာသင်တော့ကရခဲ့ပြီသားစိတ်ပါတိုက်ပါအနိရှိပြလာပြီးမစိတ်မပါမတည်းမရှင်နဲ့မဆိုးခြင်းအုံဤခိုင်းဟုတ်တယ်ဒိဋ္ဌိရှင်တို့လိုညံ့ရှင်တို့စိတ်မပါမဆိုးခြင်းအုံဤခိုင်းစိတ်ပါဒိဋ္ဌိရှင်သူများမခိုင်းစိတ်ပါဒိဋ္ဌိရှင်သူများခိုင်းစိတ်မပါဒိဋ္ဌိရှင်သူများခိုင်းဘာသူများမခိုင်းပြီးတော့စိတ်မပါဒိဋ္ဌိရှင်သူများခိုင်းဘယ်နှခုရှိတယ်ဒိဋ္ဌိက၄ခုပဲရှိတော့ဘယ်နှလုံးထွက်လာမှာလဲပြောတော့ဒိဋ္ဌိဆိုဒိဋ္ဌိပဲရှိဩအဲ့ဒါလောဘမှုဒိဋ္ဌိကရတံပြုတ်၄ပါအဲ့ဒါမာနကဒီမှာဒိဋ္ဌိက၄ပါးဆိုမာနကဒိဋ္ဌိကရဝိပယုတ်မာနကဒိဋ္ဌိကရဝိပယုတ်ကုသနာကဒိဋ္ဌိကရဝိပယုတ်၄ပါးဒိဋ္ဌိနဲ့မာနဘက်တော့မှာပူပြီးမဖြစ်ဘူးဘာဖြစ်လို့လဲဆိုဒိဋ္ဌိကအတ္တကိုကိုးစားပြုတယ် quality မဟုတ်ဘူးကုန်တဲ့ကရှိရှိမရှိရှိကိုယ့်ရဲ့ဘဝမြင့်တက်တယ်မမြင့်တက်တယ်တရောင်းစားဖြစ်နေပါစေတရောင်းစားငါဆိုတဲ့ကိုယ်ကိုထုတ်ပြတာထုံးစံရှိတယ်။ငါတရောင်းစားဟေးဆိုတာတော့ဥစဉ်တို့ပြောမှာမဟုတ်ဘူး။ဟုတ်တယ်မလား။ကိုတော့ထုတ်ပြလို့ရှိရမလား။ဒါပေမဲ့ငါမှဘာရှိတယ်ဆိုတာတော့တရောင်းစားပြောမှာမဟုတ်ဘူး။အဲဒါကြောင့်မို့ဒိဋ္ဌိနဲ့မာနမာန quality ကိုပြတာ။ဒိဋ္ဌိအတ္တကကိုယ့်ရဲ့ selfish ကိုပြတာ။ဟုတ်တယ်မလား။မတူဘူး။ quality နဲ့အတ္တနဲ့တူလား။လူထဲမှာ quality ရှိဖို့ဒါကြောင့်မို့မာနကဘယ်နှမျိုးရှိလဲဒီနေ့သင်တာလေသင်္ခာယမာနဘယ်နှမျိုးလဲတန်တန်တန်နှမျိုးပြလို့မယ်၄မျိုးဟုတ်ပြီနှမျိုး၄မျိုးဟုတ်တယ်သူရှိသေးလေ၃မျိုးတည်းပါဗျာ
ယောရှာကောင်းရှိတဲ့ပုဂ္ဂိုလ်တွေမြင့်မားတဲ့ပုဂ္ဂိုလ်တွေမှာဖြစ်တဲ့မာနသူများအထင်သေးတယ်ဩလူလူပြီးတော့သတိသာပြန်နေမှတ်လားဟေးပြီးတော့တရားနေချာဟုတ်တယ်မလားရှင်းနေပါစေအောက်ကျိုးမခံဘူးဆိုတာမရှိဘူးလားအေးအဲ့ဒါမာနအဲ့ဒါသူ့ရဲ့ quality ကိုအာရုံပြုတာဒိဋ္ဌိကအတ္တကိုအာရုံပြုတာတူလားဒါကြောင့်မို့ဒိဋ္ဌိကအတ္တအောင်ပြုတာမို့လို့ဒိဋ္ဌိကစံပြုတ်လို့သူကသွားဟုတ်တယ်မလားဒိဋ္ဌိကစံပြုတ်မာနကအတ္တအောင်ပြုတာမဟုတ်ဘူးဘာအောင်ပြုတာလဲ quality အရေးသေးလို့ဆိုတော့ဒိဋ္ဌိအောင်ပြုသေးလားဒိဋ္ဌိအောင်ပြုရင်ဒိဋ္ဌိကဝိပယောဘောဒိဋ္ဌိအောင်ပြုနေဒိဋ္ဌိကတံပြောဖြစ်မှာဗောဒိဋ္ဌိကသာဒိဋ္ဌိကိုအောင်ပြုတာလေမာနကဘာလို့လဲအယေသွေးကိုအောင်ပြုတာဒါကြောင့်မသားငါသားသိတော်တာငါသားကိုပြောတာမဟုတ်ဘူးသူရဲ့တော်တဲ့အယေချင်းကိုပြောတာဟုတ်တယ်မလားသဘောပေါက်လားမတူဘူးငါသားလို့ပြောတာနဲ့ငါသားသိတော်တာနဲ့ဘာပြောတာလဲဘာကွာတာတူလားငါသားလို့ပြောတာဘော်ဒီအတ္တကိုပြောတာ तू ငါသားကသိတော်တယ်ဆိုသူ့ပြောတာလား तू တော်တဲ့ quality ပြောတာလားငါသားဆိုတာငါသားသိတော်တာငါဆိုတာငါသိအိုးတယ်ဆိုတာသိအိုးတယ်ဆိုတာမာနမဟုတ်ပါဘူးဘလူးဘလူးလေးခွင်လိုက်လာတာပဲဟုတ်ပဲငါသိအိုးတယ်ဆိုတာသိအိုးတယ်ဆိုတာမာနအူရကြွားเสียလားဗျာကြွားเสียရှိလားဟုတ်လားအူရနဲ့ပတ်သက်မနာမရှိဘူးနာရနဲ့ပတ်သက်မနာမရှိဘူးနာတဲ့ခြင်းဖြစ်ကြည်တကယ်နာကြည်နာပြီးမှမလိငါဆေးအောင်တင်လိုက်တာဘလောက်ကုန်သွားတယ်ဒါမျိုးလာတာကိုဟုတ်ပြီနော်ဒေါ်စောလေးပါဒေါ်တာအေးတာမစ်ဆီယာကောပုစာဟုတ်ပြီနော်အချင်းတော့ပြည်နေပါပြီဟုတ်ပါပြီဒီနအခုတော့ကွန်တင်လိုက်မယ်။မနေ့ပိုင်းဦးဇင်းတော်ကလာမှာ哦။မနေ့ပိုင်းတော့ကြာနေဆိုတော့လေ။ဒေါ့စတော်လေးပါဒေါ့သာအိဒံမရှိယာကိုကိုစားအဲ့ဒီလေးပါဆိုတော့ကျဉ်းနှံလို့ဖြစ်တာပေါ့။မကျဉ်းနှံလို့ဖြစ်တယ်ဆိုတော့အခုတော့စနှစ်ပါးမှမကျဉ်းနှံတာဘယ်နှပါ့ဖြစ်လဲ။နှစ်ပါးရှိရဟုတ်တယ်မလား။ပါတယ်ဒေါ့သာမူစေဒါကြောင့်မို့ဒေါ့စတော်လေးပါကလောဘကိုဖြစ်စင်နေဆိုတာမရှိဘူး။ဘာကိုဖြစ်စင်ပါလဲ။ဒေါ့သာပဲဖြစ်စင်ပါ။သူ့မောကလည်းဖြစ်စင်မှာမဟုတ်ဘူး။သူ့လောကမောကဖြစ်စင်မယ်လို့မဟုတ်ဘူးမောဟကသာအကုန်ဖြစ်စေတာနော်ပြီးတော့ခိနာမိတ္တာခိနာမိတ္တာပြင်းတာလားပျော်တာလားပြင်းတာပြင်းပါတော့မလားပြင်းလားပါပြင်းပါတော့အာပြင်းအိတ်တယ်ပြင်းအိတ်တယ်တို့ပြိဿကြီးရေအဲ့ဒါနိဗ္ဗာန်သွားမယ်လူတွေပြီးရင်ဘာလုပ်ရလဲဆိုတော့ခိုင်းရတာဗောတိုက်တွန်းရတာဗောအကုသိုလ်စေ12ပါးမှာတိုက်တွန်းလို့ဖြစ်တဲ့အကုသိုလ်ဟာပပင်ခရိကလို့ခေါ်တာဗောနော်လောဘထဲမှာ4ပါးရှိတယ်ဒေါသထဲမှာ4ပါးတော့မလုံးနဲ့တိကျဒေါသထဲမှာ2ပါးဒေါသ2ပါးရှိတယ်2ပါးမှာတစ်ခါကျကိုကိုမကျင်မနှံ့ဖြစ်တာတချို့ဟာသူများပြောလို့ဖြစ်တာဟေးနင်ကြားပြီလားနင်ကြောင့်ပြောနေရတယ်ไอ้ไอ้ฉิงนี่แหละตัวอ่ะดอตาไม่ผิดติปูบาပြောလို့လေနင်းချောတယ်ပြောတာလေချောတယ်ပြန်ดอตาပြစ်တာနင်းစိတ်ကောင်းရှိဘူးတဲ့နင်းอ่ะတော်တော်ရုပ်มาတယ်ဟမ်ဘယ်ကောင်ပြောတာလဲဖြစ်မလားဦးတာသူများပြောมาဖြစ်တာဒါကြောင့်ดอตาထဲမှာตาမင်ခရိကတဲ့ပါလောဘထဲမှာက4ပါအဲ့ဆိုရင်4ဖြစ်ပေါ့ဟုတ်တယ်မလားဘယ်နှပါလဲ5ပါဒါကြောင့်မို့ထိနာမိတာကသူကစောင့်ရင်မပြည့်တဲ့တွယ်အခုဆိုပြအောင်တော်တော်တွန်းယူရတာဟုတ်ရမလားအာဘလို့ဖြစ်ပါဘလို့လောက်ပါတချို့ဆိုရင်လောဘပြန်တချို့ဆိုရင်လောဘပြန်မှန်းမသိတဲ့လူရှိတယ်စားဖို့တောင်မှဒါရေထားစားပါတော့ပြီးနေတာကိုလောဘဖြစ်ဖို့မရှိရမလားသမီးရေထားစားပါတော့အမေကလည်းအေးမော်သေးပါဦးစုပါမသူ့ကြွေးတာတောင်မှလေလောဘဖြစ်ခိုင်းမှမလားသာဓမ္မဘာလို့ ਆ လဲခိုင်းရတယ်ဒါထိနာမိတ္တာကြုံဘူးလားအမေလူငယ်မေးတာဟုတ်တယ်မလားသိစိတ်တို့တာပဲဆိုဟုတ်တယ်အဲ့တော့သူပါးစပ်တဲ့ထဲကဘိုက်တဲ့ကိုဖြီးပြီးမှတောင်မှ
နောင်ဝင်နေရင်ခံစားခြင်းဘူးအဲ့ဒါဒေါသမဖြစ်ဘူးလားအမေကလေခဏခဏလာနှိုးနေတာကိုယ့်ဘက်နဲ့ကိုယ်စားခြင်းစားမှာပေါ့ဆိုနေငါအိမ်ပေါ်ဆင်းသွားလေဆင်းရလားအိမ်မှာကြောက်လက်ခံရင်သူ့တောင်းလေကိုတော့မှနေရမရှိဘူးသူကအဲ့ရနေချင်ကြောင်းလာမယ်တဲ့အကုန်လုံးလာပြီးတော့ထုတ်ထုတ်နေတဲ့အကုန်လာပြီးမှတိရအိမ်ပေါ်ဆင်းလာပြီးတော့ပြဿနာတက်မှာဒီနေမကောင်းဝီစီကိစားတယ်တန်တရာလောဘတန်တရာရှိလို့ဖြစ်တာလားတန်တရာမရှိလို့ကိုဖြစ်တာလောဘကလူချင်းနဲ့လေငါလူချင်းလားမသိဘူးစဉ်းစားလားဒေါသရောတန်တရာရှိလားမရှိဘူးဒါဆိုရင်လောဘမှုစိတ်ရှိပါမှလည်းတန်တရာမရှိဘူးဒေါသမှုစိတ်နဲ့ပါမှလည်းတန်တရာလွင်နေတဲ့စိတ်မှရောတန်တရာရှိမလားလွင်နေပါလေဆိုပါမှတော့ဘယ်မှာပဲရှိရလဲဝိသေကိစ္စတည်းပါပဲရှိဒါကြောင့်မို့တန်တရာရှိတဲ့ပုဂ္ဂိုလ်တွေရှင်းဟာသိခဲ့တယ်ဘာလို့တစ်ထက်ကွန်းစိတ်တဲ့ဝိသေကိစ္စစိတ်တွေတည်းဒါကြောင့်မို့တန်တရာဖြစ်နေပြီဆိုရင်ရှင်းဟာခက်ဆုံးဘလို့ပဲရှင်းပြရှင်းပြတို့တို့ကျင်းနေသွားပြီးတော့ဘေးကပြောလို့ပဲဖြစ်တခုခုပေါ့နော်ယုံကြည်သွားမှသာတန်တရာกินအာနုံးဆိုရင်တော်တော်လေးကိုခက်တယ်ကြုံဘူးလားတခါကျအမေရှင်းပြရှင်းပြလို့မရဘူးအာဘလို့မှရှင်းပြလို့မရဘူးသူစိတ်ဆိုးနေလိုက်တာနောက်ဆုံးတော့လေအခေါင်းဝလာပေးလိုက်အမေဒီတက်မှလာဝင်အိတ်လိုက်တော့လို့အဲ့ဒီနေ့ပဲရှိတော့မလားအောင်လုံးနဲ့အိမ်ပေါ်ရှင်းရမယ်ဟမ်ကိုရင်ရကိုရင်ကိုရင်ရမှာလေအိမ်မပိုင်ဘောလေဟင်အိမ်နဲ့မနိုင်ဘူးအိမ်နဲ့မပိုင်ဘူးဒါကြောင့်တန်တရာရှင်းနေပြီဆိုရင်အမေဖြစ်ဖြစ်အဖေဖြစ်ဖြစ်လုံးဝရှင်းလို့မရဘူးဗျာအဲ့တော့သူကနေပတ်ပြီးတော့လိုက်စုံစမ်းလိုက်မယ်တကယ်ချင်းတွေဟိုအိမ်ဒီအိမ်တွေအမျိုးမျိုးပြောပြမှာဩဒါတော့မရှင်းသေးဘူးနော်ဆောင်ကြည့်သေးတယ်ဟာဒါမျိုးဝိသေကိစ္စဝိသေကိစ္စနဲ့သွားတာမို့တော့ရှင်းရအခက်ဆုံးဖြစ်တော့ဖြစ်တာဒါကြောင့်မို့ဘသူပုံမှန်မှတန်တရာမရှိမရှိလူတရားကတန်တရာရှိပြီဆိုရင်လေသူ့မှမလုံခြုံတော့ဘူးကိုလည်းလုံခြုံတော့ဘူးသူ့အမြဲတမ်းစောင့်ကြည့်နေရတာနေတယ်လေကိုကဒရဝံကိုဖြည့်တော့သူဘာလုပ်နေလဲမသိမသိဘူးတော့ဟေးသူဘယ်ရောက်နေမသိလားအားမျိုးတော်တော်ဆင်းမပြေဘူးเนาะအဲဆိုရင်အကုသိုလ်စိတ်14ပါအကုသိုလ်စိတ်12ပါဟုတ်တယ်မလားဒါကယူရှင်းရှင်းရှင်းလေးပဲရှိသေးတယ်နောက်ဆိုရင်တော့တစ်ခါထပ်လာအောင်ပါအကုသိုလ်ဖြစ်ပြီးဆိုတာနဲ့ဘာဖြစ်လို့ဒီအကုသိုလ်ကရံမသွားပဲနဲ့ဆက်တိုက်ဖြစ်နေတာလဲပြီးတော့အကုသိုလ်ကျုပ်ပြီးတဲ့ခါမှာဘာဖြစ်လို့ဒီလောက်မကောင်းတဲ့ကျိုးတွေများတာလဲဒါကထပ်လာအောင်ပါဒါကဥစ္စာအချင်းနေနဲ့သွားတာပဲရှိသေးတယ်ဒါကြောင့်မို့ဗုဒ္ဓရဲ့ဗိဓမ္မာတော်တော်စိတ်ဝင်စားဖို့ကောင်းတယ်ပေါ့နော်ဒါပေမဲ့စိတ်ဝင်စားရင်တော်တော်ပြင်းဖို့ကောင်းတယ်ဘာလို့ပြောနေမှန်းမသိဘူးခဏရေးလို့ရေးဒီခဏရေးချင်တာများမလီသူတည်သမားတော့ပြလိုက်ပြီးကိစ္စတင်းနှင်းဆိုပြီးပြီးတော့မနေ့ဖန်ဆိုမိသေးတယ်မလားဟုတ်တော့မလားဒါပေမဲ့တကယ်တကယ်ညံနေလိုက်ပြီးတော့သိကျင်တဲ့ပုဂ္ဂိုလ်ကခဏမြင်လာနေတဲ့တော်တော်စိတ်ဝင်စားစရာကောင်းတယ်ဒီခဏ12ခု12ခုဥစ္စာတို့က6 2 2ရှင်းနေတဲ့ကထပ်ခွက်လိုက်မှ4ဆိုတခါထပ်ပြတ်လာတယ်တော်တော်စိတ်ဝင်စားဖို့ပေါ့နေပြီးတော့ဘသူကြောင်းမှမဟုတ်ကိုကြောင်းကိုရဲ့ဘဝတစ်ခုကိုနေကြောင်းတော့ပြေးမှာကိုရဲ့စိတ်တွေပဲဒါကြောင့်နေအောင်လုပ်ပြီးမဲ့စိတ်ကြောင်းသိရင်မြင်သွားတာနေအောင်လုပ်ပြီးမဲ့စိတ်ရဲ့အကြောင်းမသိရင်နေနေတာပဲဒါကြောင့်ဘာဖြစ်လို့များဗမာတွေပေါ့နော်ကိုရဲ့ဘဝကိုပြည့်တင်ပြီးနိုင်တဲ့အသည့်တွေကိုမရှာကြတာလည်းမသိအဲ့လိုပဲပြောရမှာပေါ့နော်ဥစဉ်တော်တတ်နေတဲ့လောက်ကြုံညာပြီးတော့သင်ပေးတာပါပဲကြုံညာအားနဲ့လူလည်းဖြင်းဖြင်းမှာပေါ့နော်မားကတ်တင်းစင်မှာရမယ်တူတယ်နော်အဲ့လိုစင်ကောင်းလားဒီလူတွေစင်စရာလူသေးလားဘာဖြစ်လို့ကိုယ့်ကိုရက်ပြီးစင်မှာကဲဟုတ်တယ်လေဒီလူရဲ့စင်စရာမလိုတော့ဘူးဒီအထီးကိုရောက်လာပြီဗျမကြည့်နဲ့လို့ခန့်တဲ့တည်းရောက်နေပြီနောက်ဆုံးပေါ်ပြပြမသူအင်အားနဲတာမဟုတ်ဘူးတလေးနေနေလေးဆိုပြန်တော့နော်တလေးနေနေလေးပြန်ခင်းမှရမှာကမြန်မကလာကြူမှာနော်ကျော်သူမဟုတ်ပါဘူးမပူပါနဲ့ကျော်သူရတော့ဦးစင်းလို့မလို့ထမ်းပို့ရုံပဲဒီမှာနေနေလေးကိုဟုတ်တယ်လက်လျှောက်ပြီးတော့ကြည့်ကြတာ
جي ادي بالو نجا ها ما ابو بالو يا اي يا اي يا لو ara be kunu no chang ma tin na tet ni le tin na tu ji de pyan ai ni ya de pyin ba lo le pyan ai de pyin khain lo ma la oh aya sia chin na sia ma ti lo phi mi da ba no hot da ma da ga yi ma ti lo phi mi da ti da ba shi so mi yu obin na da sin a ku do se de de sa de ba a ku do se sa ne ba a ku do se sa ne ba ko che le ni da ဒီကအကုသို့စေတသိက်ပဲဒါကြောင့်မို့ဘုရင်တို့ကစိတ်ကြောင်းကိုတကယ်သိခြင်းနဲ့ဆိုရင်စေတသိက်ကြောင်းကိုသိထားမှာဒါမှန်တယ်လေကိုယ့်ကိုချက်လဲတဲ့ပုဂ္ဂိုလ်ရဲ့အကြောင်းကိုမသိရင်တော့ကိုယ့်ဘဝတစ်ခုလုံးဟာခိုင်မာပဲဖြစ်နေမှာပဲကိုယ့်ကိုဘယ်သူခိုင်တယ်လဲဆိုတော့သိရင်ဒီလူခိုင်တယ်များလို့ဆရာလို့တော့အခုဘယ်သူခိုင်မှန်းမသိပဲနဲ့ဘုရင်တို့ကလုံနေရတာဟုတ်တယ်မလားဘာဖြစ်လို့ဆိုတော့ကိုယ့်ပဲဒုက္ခလာပေးမလားကိုမိသားစုပဲဒုက္ခပေးမလားကိုကမသိဘူးလေဒီလိုအားနည်းချက်ကိုကိုသိသွားပြီဆိုရင်ဒီလိုနဲ့ပတ်သက်ပြီးကိုသိသွားပြီဆိုရင်ဒီလိုခိုင်းနေမြလောက်စရာအေးအဲ့ဒါအရိယာရဲ့တော့အရိယာတွေကကိလေသာခိုင်းနေမြအကုသို့ခိုင်းနေမြရှိရင်နေသူတို့နေဘုသူတို့ကရှိရင်နေတတ်ဘူးအကျူးလွန်နေတာဘာဖြစ်တော့သူ့အကြောင်းမှာကိုမသိတာအရိယာတွေကရှိတာပဲတောတာမှမရှိဘူးလားတကယ်ရကန်အနာကအခုတို့လိုလိုက်လာဘာလို့လိုက်မှာသူကြောင့်တည်နေတာသူကြောင့်တည်ရင်တိုက်စရာဒါဆိုရင်တည်တင်လာမတည်တင်ဘူးလားတည်တင်ပါတည်တင်တယ်လေးလာပါတရားမှတ်ပါเนาะဒါဆိုရင်အခုတို့စတဲ့ဆက်လေးပါဒီတော့ပြီအခုဒလာစတဲ့တံပြောကနီးပေါ့เนาะတံပြောကနီးလို့ခေါ်မှာပေါ့အနေနဲ့ဆိုရင်ငါးနီးထွက်လာမှာပေါ့လေဟုတ်တယ်မလားတေနေတော့လေးငါလောဘတိတိမာနာသူတအုပ်စုမို့လို့သူကတဏီဟုတ်တယ်မလားဘယ်နည်းနည်းလဲမာနီနော်ဒါဥစဉ်တို့တပြိပြိနဲ့သင်းသင်းနဲ့ပို့ပို့ပြီးတော့တိလာမှာပါနော်ဒါကြောင့်တရားချေခင်တို့ဇေမြအနေနဲ့မိမိတို့ဘဝရှင်သန်ခြင်းကာလမှာဗုဒ္ဓဟောကြားမြတ်တရားများကိုကျင့်ကြံကြုပ်ကိုပွားများအားထုတ်ပြီးတော့သစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်ထင်သိမြင်ကဗျာစာရှိတဲ့အရိယသူတော်ကောင်းမြတ်မြေမောက်ပြုရာဖြစ်တဲ့နိဗ္ဗာန်ကိုသိမြန်စွာမြေမောက်ပြုနိုင်သောသူတော်ကောင်းမြတ်ဖြစ်ကြပါစေကုန်သတည်းဘုရားအာသေရာဒိဋ္ဌိတုသုဘောဒံသံတေနသေရာသေရာတုဘောဒံသံတေနသေရာသေရာတုသာသီရောသာသာသီရောသာသီနံဒူခန္ဓာများအားလုံးကိုကြမ်းမှာစိတ်ချမ်းသာကြပါစေ။ဒါကြည့်ရစေ။